TikTok ရဲ့နောက်ကွယ်ကလူတွေမသိတဲ့လျော်ဝတ်ချက် TikTok ဆိုတာ2018လောက်ကတုံးသူတိတ်မရှိတဲ့ခက်ကြောင်ကြောင် logo နဲ့အပေါ်စားတရုတ် app တစ်ခုခက်ပပေါ်တချင်တွေကိုဆဲကျော်သက်တွေတန်ရောင်လိုက်ဖို့သုံးတာလွဲရင်တော့ဘယ်သူမှအရေးတရူမရှိခဲ့ပါဘူးအဲမကြပါဘူး YouTuber ရဲ့ video တွေသတင်းစာမျက်နှာတွေနေရာတိုင်းနေရာတိုင်းမှာလူကြီးလူငယ်မရွေးပြောနေကြတာကTikTok တငယ်ချင်းတွေစုံကြရင်လဲ TikTok Facebook စာမျက်နှာမှာလဲ TikTok လူတိုင်းရဲ့နေ့စဉ်ဘဝမှာစက္ကန့်30စာ TikTok ဗီဒီယိုတွေကထက်မြင်မြန်ပဲလွှမ်းမိုးလာပါရော TikTok ကလူတိုင်းရဲ့ဘဝတွေကိုကြောက်စရာကောင်းလောက်အောင်မြန်မြန်ဆန်ဆန်ထိုးပေါက်ပြီးတော့ဝင်ရောက်လာပါတယ်လူတွေရဲ့ဘဝတွေမှာ TikTok တစ်ချိန်တုန်းချင်းနေဝင်ရောက်လာပုံကလည်းအံ့ဩစရာကောင်းသလိုတန်တရားဖြစ်စရာလည်းကောင်းလာပါတယ်အချိန်တိုအတွင်းမှာဘာကြောင့်လလဲကူကူနဲ့လှလင်းမြန်မြန် TikTok အောင်မြင်လာတာလဲသူရဲ့နောက်ပယ်မှာဘလူလျှွက်ချက်တွေဖုံးပွယ်မှုတွေပြည့်နှက်နေတယ် TikTok ရဲ့လျှွက်ချက်ကိုကျွန်တော်အတူတူတူးခေါ်ကြည့်လိုက်ရအောင်ပါစိတ်လုံရှားပျော်ရွှင်မှုကြော်ကြားမှုနဲ့ငွေကြေးဒါရီအားလုံးကဘဝမှာလူတိုင်းမျှော်လင့်တောင်းတကြတဲ့အရာတွေပါဒီဆန္ဒတွေကိုပဲအသုံးချဖန်တီးထားတဲ့ TikTok ကအသုံးပြုသူ3ဘီလီယံရှိနေပါပြီဒါဆိုဘသူကဖန်တီးခဲ့ရလဲ2012ကာလကိုတစ်ချက်ပြန်ကြည့်လိုက်ရအောင်အဲ့ဒီတုန်းက TikTok နဲ့တူတာဆိုလို့ Vine ဆိုတဲ့ app တစ်ခုပဲရှိတာပါဒါကြောင့်မှ Facebook Instagram နဲ့ YouTube နဲ့ရှင်ရင်တော့ပါမွားလေးပါပဲအဲ့ဒီအချိန်ကလေးက TikTok ကိုမွေးထုတ်ပေးမဲ့ကုမ္ပဏီကတာဆူနေပြီဖြစ်ပါတယ်ကုမ္ပဏီရဲ့နာမည်က Biden ဖြစ်ပြီးတော့ Samsung Mind ဆိုတဲ့တရုတ်အမျိုးသားနဲ့တရုတ်အစိုးရအရာရှိတွေပူးပေါင်းပြီးတော့တည်ထောင်ထားတာပါသူတို့စပြီးတော့ဖန်တီးခဲ့တာက Headline ဆိုတဲ့သတင်းတင်ပေးတဲ့ site တစ်ခုပါတာမန်သတင်းဆိုင်တွေနဲ့မတူတာကသူ့မှာလူသား channel လေးရလို့မရှိဘဲနဲ့ AI ကအလိုအလျောက်သတင်းတွေရွေးချယ်ပြီးတော့တင်ပေးတာပါတရုတ်ပြည်ရင်းစည်းကွက်မှာစတင်တင်ခြင်းမှာဒါ headline ကအကြီးအကျယ်ပွဲစုသွားခဲ့ပါတယ်၃လအတွင်းမှာအသုံးပြုသူ10တန်းရရှိခဲ့ပြီးတော့အောင်မြင်တဲ့ project တစ်ခုဖြစ်ခဲ့ပါတယ်ဒါပေမဲ့တရုတ်အစိုးရရဲ့ policy နဲ့မကန့်ညီတဲ့သတင်းမတင်ရဆိုတဲ့လမ်းညွှန်ချက်ကြောင့် Biden ကနောက်ပိုင်းမှာ editor တယောက်ငားလိုက်ပါတယ်ကြောက်ကြည့်ရင်တရုတ်မှာ social media ကိုအစိုးရကဘလောက်အထိထိန်းချုပ်ထားတယ်လဲဆိုတာမြင်နိုင်ပါတယ်။2016မှာတော့တရုတ်ကကမ္ဘာနဲ့ချီပြီးနည်းပညာပိုင်းလွှမ်းမိုးနိုင်ဖို့တိတိတသာလှုပ်ဆောင်လာပါတယ်။တရုတ်အစိုးရကပြည်တွင်းအင်တာနက်သုံးစွဲသူတွေရဲ့ကိုယ်ရေးအချက်လက်တွေခီးသွားမှတ်တမ်းသဘောကျတဲ့စာအုပ်အမျိုးအစားဒါတွေကိုအမြင်ဆောင်ကြည့်ပြီးတော့လူဦးရေ 1.3 ဘီလီယံကိုကောင်းကောင်းထိန်းချုပ်နိုင်ခဲ့တဲ့သူတွေပါဒီလိုနည်းပညာတွေကိုသုံးပြီးတော့တရုတ်နိုင်ငံတွင်းသာမကဘဲနဲ့ပြည်ပအထိထိုးပေါက်နိုင်ခဲ့မယ်ဆိုရင်ရောတို့ရဲ့ပါဝါကပြန်ပတ်ကင်းဖြစ်လာမှာအသေးစားပါပဲဒီလိုဖောက်ထွက်နိုင်ဖို့ဆိုရင်တော့ရှိနေပြီးသား Facebook Instagram တို့နဲ့ရှင်ဖိုက်နိုင်မဲ့ app တစ်ခုလိုပါပဲလုံးဝကွဲထွက်နေတဲ့ app တစ်ခုလူတွေအရင်စိတ်ဝင်စားပြီးတော့မတုံးရမနေနိုင်လောက်အောင်ဆွဲဆောင်နိုင်တဲ့ပြည့်ပြည့်စုံစုံ app တစ်ခုဒီလို app ဖြစ်လာဖို့ပထမခြေလှမ်းနေတဲ့ Biden ကတခြားတရုတ်ပြည်တွင်းနည်းပညာကုမ္ပဏီတွေနဲ့ပူးပေါင်းပြီးတော့Dorian app ကိုဖန်တီးလိုက်ပါတယ်။တနည်းပြောရမယ်ဆိုရင်တော့ TikTok တရုတ် version ပေါ့။မျှဝင့်ထားသလိုပဲ Every app ကတရုတ်မှာအကြီးအကျယ်အောင်ပွဲခံသွားပါတယ်။တရုတ်လူမျိုး10ယောက်မှာတယောက်က Dorian ကို3နဲ့အထိကိုတနည်းမပြည့်ခင်မှာအောင်မြင်လာပါတယ်။Dorian အောင်မြင်နေဆိုရင်ပဲ Biden ကနိုင်ငံတကာကိုခြေစမ်းဖို့လုပ်ပါတော့တယ်။ဒီတစ်ခါမှာတော့ TikTok ဆိုတဲ့နာမည်နဲ့ပါနာမည်ကြီးတရုတ်ဆောင်ပြီး NBA star တွေအားလုံးကိုပတ်စံပြီးကြော်ညာစေပြီးတော့TikTok ကနိုင်ငံတကာဈေးကွက်ကိုစတင်ဝင်ရောက်လာပါတယ်။ကြော်ညာတစ်ခုတည်းနဲ့အလုံးမဖြစ်နိုင်မှန်းသိတဲ့ TikTok က Musical.ly ဆိုတဲ့လူငယ်ရီချားရှီဘန်းစားစကုမ္ပဏီကိုတန်900နဲ့ဝယ်ယူလိုက်ပါတယ်။တစ်ခါပေါက်သွားတဲ့ဗီဒီယိုကိုတခြားသုံးဆွဲသူတွေရဲ့ new feed မှာအလိုအလျောက်ပေါ်သွားအောင်လို့လုပ်ထားတဲ့ Musical.ly ရဲ့ AI ကို TikTok မှာထည့်သွင်းလိုက်ပါတယ်။အဲ့ဒီအခါလောင်းကစားကိုလူတွေဆွဲလန်းကြသလိုစက္ကန့်30စာဗီဒီယိုလေးရရှားနိုင်မဲ့အောင်မြင်မှုကိုလည်းဆွဲလန်းလာကြပါတယ်။လူတွေကြားတဲ့ပေါက်သွားမဲ့ဗီဒီယိုတွေအပြိုင်အဆိုင်အားကျိုးမှန်တက်လုံခြုံရင်းနဲ့ TikTok ဝဲကရက်ထဲကနေရုံးမထွက်နိုင်ဖြစ်လာကြပါတယ်။ဒါပေမဲ့သုံးဆွဲသူတွေမသိတာက TikTok ကြောင့်လူတွေရဲ့အာရုံစူးစိုက်နိုင်စွမ်းကတဖြည်းဖြည်းထိုးကျလာတယ်ဆိုတာပါ။လေးလာမှုတွေကလူတွေကရွှေငါးတစ်ကောင်လောက်တောင်အာရုံစူးစိုက်နိုင်စွမ်းမရှိတော့ပါဘူးတဲ့။TikTok မှာ like comment နဲ့ share button တွေကိုတော့မှပြီးစလွယ်ပဲချထားတာမဟုတ်ပဲအသုံးပြုသူတွေကိုဗီဒီယိုကြည့်ရင်မျက်စိရှုပ်ပြီးတော့အာရုံလွှဲမသွားအောင်စနစ်တကျဖန်တီးထားပါတယ်ဒီလိုစိတ်ပညာပိုင်းတင်မကဘဲနဲ့ကိုယ်ရေးအချက်အလက်ပိုင်းမှာပါ TikTok ကသင်အကြောင်းကိုသင်ကိုယ်တိုင်ထပ်ပို့ပြီးတော့သိနေပါတယ်သင်ဖုန်းထဲမှာဘယ်လို app တွေရှိလဲဘယ်လို site တွေကိုသင်အသုံးများလဲသင်ဘယ်မှာနေလဲဘယ်သူနဲ့ဘာတွေပြောလဲအရေးအကြောင်းဆိုသင်ဘယ်လိုပြုမူတတ်လဲဒီလိုသတင်းအချက်အလက်တွေအားလုံးကို TikTok ကရယူနိုင်ပါတယ်။ Google နဲ့ Facebook တို့လည်းအသုံးပြုသူရဲ့သတင်းအချက်အလက်တချို့ကိုရယူပြီးတော့ကြော်ညာကုမ္ပဏီတွေစီကိုရောင်းချပါတယ်။
Tapi TikTok yang terdiri cerita susah naga, di mana dia bina mama hubau, tapi macam yang awe dia asoya ga, dia ni dia nak kau ni alang ga, asoya baga tangsoye, adang pujuri ya cerita itu cuaca macam, asoya tangguh anak yang mesure ubri dekut top yang cawari, TikTok abawi, tercari dia app adang pujuri ya terdiri cerita itu, dia asoya ga, acai mewujud yang lain mesure terbawari.Idea apa awe, nangyan itu ramya ga? TikTok go terus nangyan ni ma, atau bukan paypen tawai? American pendekom ma soye terus ya wenan ego, soye komputer ma, TikTok atau mampu bo tenden jejak go damnya tawai? Dilumyo nangwe ma, luar ya cerita go tenden sejaya unia TikTok go, nasi ya zuye saiva lonjui cincang mu apit temat tawai?Berita ziarah TikTok wajib ya tema, tawai lelene, jumpa banyak seni ramai lah sen.Okay, video ni saya sangat layak untuk buat untuk alam jenis demari. Nampaknya di Malaysia di luar jangan yang itu, boleh dapat cepat, boleh sedar dan sebab itu bau mai. Jadi like and follow, search kali ni abis itu bau. Nampaknya video klip demari yang lebih sangat layak mai. Alam jenis demari sih.